ဘာသာတော်ငယ်ငယ်2562ခုကောသာငယ်ငယ်2380ခုတော်လည်းသာသံ6ရက်မြညာကံကလာအလယ်မန္တေယဘုရင့်သံဃာတို့ကြီးရဲ့122မိနစ်ကြောင့်ဒီမြတ်မှာပူဇော်တဲ့မဟာသံဃာတန်တုလဒါနသံဃာတော်သူဝဲဓမ္မတပင်ဒုတိယအရာဟောကြားအပ်သောသုပါတိတသုတ်တံဓမ္မသင်္ကနာတော်သုပါတိတခေါ်ဆိုရတဲ့ဓမ္မစီရီပစ္စည်းသံဃာကြီးရဲ့ကြီးနေရဲ့စေရလာပြီသရာတွင်နဲ့မိမိတို့ရဲ့အတ္တိရဲ့မှာတိဆောင်မှုမပြုရသေးဘူး။နာယူမှုမပြုရသေးဘူး။အလင်းမာပေါင်းများစွာတည်ကြပြီးတော့ဘုရဲ့ဘုရားရှင်တော်များတဲ့ကိုယ်အယျက်ကိုညီမှတ်ပြီးတော့ဥစွာပထမခွန်ကြီးတို့တို့ရေဘုရားရှင်ကိုယ်တော်များကိုကာရဝပြုကြရအောင်နဲ့လက်တော်ကြီးစီမုတ်ဘုရားရှင်ကိုယ်တော်များတို့မြတ်လို့ပူဇော်ပါလို့ဒီလေးစားတာဘုရားကိုတတ်ကြွပါတယ်။ဒီကြိမ်တစ်ခါတော့ဘုရားရှင်ကိုယ်တော်မြတ်ကဒုံတော်ကိုမှန်းပြီးတော့လက်ဥပန်ပြီးများစိုက်ဆောင်ပူဇော်ခွင့်ရဲ့အကျိုးတရားသံဃာသမယောက်အစဉ်ပြီးရင်ရနိုင်တဲ့အကျိုးတရားနှစ်မျိုးရှိတယ်။ရှင်မြေယာယဘဝတိုင်းဘဝတိုင်းမှာမြင့်မြတ်တဲ့အမျိုးမှပြည့်ရခြင်းဆိုတဲ့ကျိုးတမျိုးနဲ့အာလုံးအလုံးသောပုဂ္ဂိုလ်များကမိမိကိုရှင်းပြမြတ်လို့ဤသာခြင်းဆိုတဲ့အကျိုးတမျိုးအာလုံးနှမျိုးရအဲ့ဒီနှမျိုးကိုတခါယူရဲ့သံဃာယူရဲ့ဘဝထဲမှာခံယူသိမ့်ပိုက်ပြီးတော့ဘဝတစ်လျှောက်လုံးအထက်တန်းနဲ့လမ်းကျစီနိုင်ဖို့အတွက်ဘုန်းကြီးကလက်ဥပမာများစိုက်ဆောင်ဘုရားရှင်ကိုတော်မြတ်ရဲ့ဘုံတော်ကိုဒီမှတ်ပြီးတော့ပူဇော်ပါလို့ဘုန်းကြီးတို့ကာရဝသကားတရားပြောခြင်းဖြစ်ပါတယ်နော်အာလုံးနဲ့ဥဒိစီမောဘုရားရှင်တော်များရဲ့ကုံတော်ဘုန်းကြီးတို့ညံ့နေကြရအောင်အာလာလောနေသာယောနာရောမိယာနံအဘယံကရောကိဉ္စိသဘူနာသေတာသူဂိလာသက္ကဝိတကောယောနာရောသတ္တဝါတို့ရဲ့သီယမဝါတွင်ကိုကြီးမားလင်အောင်ရွဲ့ဆောင်ကြွလာပြင်တို့ရဲ့မြတ်စွာဘုရားမည်အာရာဏာကိုခွင်ရာမေညာလူနဲ့မြန်မာသတ္တဝါတို့အတွင်နာဒံကိုခွင်ရာအစဉ်ကိုလည်းပဲတော်ကောင်းစွာမတွေ့ရအောင်ဆောင်ရွက်ပြီးတော်မူတတ်ပါ၏ဒေယနာကိုဝိနာဝိတိဝိအမျိုးမျိုးတွေးကြုံခံစား၍ကြည်ညာရပါ၏ကုန်သောလူနာပြမသတ္တဝါအလုံးတို့အတွက်လည်းပဲအမေယံကောဘိမရှိအောင်လည်းပဲသောသောမတွေးပြုပြီးတော်မူတတ်ပါ၏ရေကနာဘုလောသူလောတွေးတော်ယုံမှဝိသေသာခေါ်ဆိုရတဲ့ကိင္ခာတရားအစိုးကိုလည်းပဲစေနာကောင်းစွာမေခွေရတ္တမေဒါနံလေးမြေပြည့်ပြည့်ပြီးတော်မူတတ်ပါ၏သူကိတာလူနာပြမသတ္တဝါအလုံးတို့အတွေ့လူချမ်းသာလည်းချမ်းသာနိဗ္ဗာန်ချမ်းသာချမ်းသာမျိုးမျိုးကိုလည်းပဲပွားတိုးအောင်ဆောင်ရွက်ပြီးတော်မူတတ်ပါ၏ဓမ္မသက္ကဝိတ္တောကတ္တမမြတ်ရှင်ကိုယ်တော်မြတ်ပရိနိဗ္ဗာန်ဝိသံချုပ်ငြိမ်ယုံသိတော်မူဒီမှာဆက်ပြီးလောကကိုမူခဲ့သောဓမ္မစေရနာကိုလည်းပဲတပါးမူတတ်ပါ၏ဓမ္မရှင်ကုသိုလ်တွေယာယီနဲ့သုံးသောဘုံတော်အတူနှင့်ပြည့်စုံတော်မူသောနာဂလူနာတိကုသရာအစစ်ဘုရားရှင်ကိုယ်တော်မြတ်ကိုမေယျလျာဝမတိယနာကြပါ၏ဘုံတော်နဗိတော်နဗိတော်မအပေါင်းသူတော်ကောင်းတို့သည်ဝေကာမကာယဝေစီမနောခြီ၍သုံးမိတွာရမနာမဖြင့်ကာရဝယိုယိုလက်သို့မိုးကရှိကိုဥွေကြပါကုန်၏အရှင်ဘုရား
တရားဘောဝိရိယဘောတတိဘောသမာဓိဘောပညာဘောလို့ဆိုတဲ့ဘောကြီး၅ခုပုံမှုမှာစောင့်ပြတ်ထားပြီးတော့တရားဓမ္မတစ်ပါးဘယ်ခုမှရောက်မသွားရထိန်းချောင်းပြီးတော့တရားဓမ္မဒေသနာလေးလေးစားစားနာပါလို့လည်းပဲဘောကြီးတို့လေးလေးမြတ်မြတ်တိုက်ရွတ်အပ်ပါတယ်ဒီနေ့ဘုန်းကြီးခေါ်မဲ့သုတ္တံသူပါပိကဒုက္ခဖြစ်ပါလေအာလုံးပြောကြည့်ပါဘာဒုက္ခလဲသူပါပိကဆိုတဲ့စကားလုံးမှာကောင်းသောစကားကိုဆိုတတ်အောင်ဘုရားရှင်ကိုယ်တော်မြတ်သင်ပေးတဲ့ဒုက္ခတစ်ခုဖြစ်ပါစကားကောင်းစကားမြတ်ဒီနားလိုက်ကိုရှိုးကနေကြပြီးတော့သဘောညီကြသွားအောင်ပြောတတ်ဖို့အတွက်ဘုရားရှင်ကိုယ်တော်မြတ်သင်ပေးတဲ့သူပါပိကဒုက္ခဖြစ်ပါနားမြင်ဖို့ဟောပါဘူးဘဝင်မကြဘူးဘဝဘဝင်ကြနားထဲမှာခရင်ကလနှလုံးသားထဲကိုရောက်သွားတော့အောင်လို့ပြောကြဖို့အတွက်ဘုရားရှင်သင်ပေးတဲ့သုပါဒိတာတုတ်တာဖြစ်ပါတယ်။ဘာရမလို့လဲလို့ဘုန်းကြီးတွေနဲ့တလေးတသာခါပြီးတော့ဓမ္မကြီးတွေဒကာကြီးတွေရဲ့နှလုံးသားအပြည့်တွေကိုပေးအပ်လိုက်ချင်တာတော့မေးတယ်။ဝါသခေတိဓမ္မီတံဆိုတဲ့စကားလေးတစ်လုံးရှိတယ်အပြောအဆိုမတတ်တဲ့ပုဂ္ဂိုလ်ရဲ့ဇာတ်ပုဂ္ဂိုလ်ကိုပြန်ပြီးတော့တတ်တတ်တယ်တို့လားအာလုံးကြံပြောပြီးတော့နှလုံးသွင်းပြအောင်အပြောအဆိုမတတ်တဲ့ပုဂ္ဂိုလ်ရဲ့ဇာတ်မိမိကိုယ်ကိုပြန်ပြီးတော့တတ်တတ်လက်ကြောင့်ကြည့်တယ်ဘာဖြစ်လို့နှုတ်ကြောင့်ပြည်ရပေါ့နော်အဲ့ဒီလိုဘဝမျိုးကိုဆိုက်တော့ပြီးတော့မသွားစီရင်တဲ့အတွက်ကြောင့်ဘုန်းကြီးသုဘပိတ္တသုတ္တမဟောတာဖြစ်ပါရာဂာနာမသုတာဝါရံသရဏောဓမ္မအနတိရာဂာနာမပုတ်ထုတ်ပြီးတော့နေရအကြီးလေလုတ်ပြီးတော့နေရလို့ဆိုတဲ့ပုဂ္ဂိုလ်တရားမူလာဝါရံသရဏောလိန်ပြောမယ်လို့ဆိုရင်မမှန်တကားလို့လိန်လေပြီးတော့ပြောဆိုမယ်လို့ဆိုရင်ဓမ္မအနတိဓမ္မအနတိသစ္စာတရားကိုတပ်ပလိုက်တာနဲ့အတူတူပဲအမှန်တရားကိုတပ်ပလိုက်တာနဲ့ဘာဖြစ်လဲအတူတူပဲအကြီးငယ်ပုဂ္ဂိုလ်တယောက်ဒီလိန်ပြောနေမယ်လို့ဆိုရင်အဲ့ဒီပုဂ္ဂိုလ်ဒီအမှန်တရားကိုတပ်ပလိုက်တာနဲ့အတူတူပဲအမှန်တရားကိုတပ်ပလိုက်ရင်ဆိုတဲ့ပုဂ္ဂိုလ်တရားပါတရားမိဝါဒီကလည်းဖြစ်ပုဂ္ဂိုလ်ကိုတည်ကြောင်းကြံလာနေအတူတူပဲတရားပြောတဲ့စကားအဲ့တော့ဘုဟုသေချောင်းကြံတဲ့အချင်းချက်တွေ့ပြီးတော့သေချောင်းကြံတော့အောင်အခြေအနေမျိုးကိုမရောက်ပြောတတ်ဆိုတတ်ဖို့အတွက်တရားရှင်ဟောတော်မူခဲ့တဲ့သုပါတိတ္တသုတ်တံကိုဘုန်းကြီးဟောဆိုခြင်းနဲ့ဖြစ်ပါတယ်။ယနေ့လောကကြီးထဲမှာအားလုံးသိလိုက်တယ်လို့ဆိုရင်ပြိဿမောင်းသူတော်ကောင်းမိမိကိုယ်သာလျှင်အခြင်းရှိပြီးတော့အခြားခြားပုဂ္ဂိုလ်တွေကိုအခင်ပေးတဲ့အနေအမျိုးမှာများစွာသိကြရတယ်အစံသာပုဂ္ဂိုလ်ရဲ့အပြစ်နာစာတွေကိုပုံကြီးချဲ့ပြီးတော့ကြည့်တတ်ကြပြီးမဲ့မိမိရဲ့အပြစ်နာစာကိုတော့ညီအောင်ပါဖြစ်တော့ကြည့်လေလုံးလတ်လေမရှိဘူးပေါ့အဲ့တော့တော်ဝန်ကြီးရဲ့မလုံးမုံးပြီးတဲ့စိတ်ဓာတ်တွေနဲ့အပြောမခံရဖို့အတွက်လည်းပဲပရိသတ်မောင်းတို့ကောင်းဒီစကားအပြောကညင်မာလိမ္မာကြည့်ပြီးဖို့တော့ဘာဖြစ်တော့လိုရဖို့တတ်ပြီးနားလည်ဖို့တော့လိုရဖို့ဒါကြောင့်လည်းယနေ့ဘုန်းကြီးကသုဘာတိတ္တသုတ်တံကိုဒကာကြီးရဲ့လက်ထဲကိုအရောက်ဆက်တာဖြစ်ပါလေ။ဒကာကြီးရဲ့အပြည့်ထဲမှာရှင်သန်ပြီးတော့ဘဝအလခံနိုင်လို့အဲ့ဘုန်းကြီးသုဘာတိတ္တသုတ်တံကိုဘုန်းကြီးဟောပါတယ်။အဲ့တော့သုဘာတိတ္တသုတ်တံဘုန်းကြီးတို့အနေနဲ့ဟောကြပြောကြလို့ဒကာကြီးတို့အနေနဲ့ယုံကြည်ရတရားတရားကိုအရှင်းထားပြီးတော့သီရနာအာမိနဲ့ဝိရိယကိုစိုက်တော်ပြီးတော့ဒီသုဘာတိတ္တဆိုတဲ့ဓမ္မစီရီတော်ကြီးတဆူအဘိဓိကျေကားပြုတော်ဓာတ်လို့လို့ဆိုတော့ဘုရားရှင်ကိုယ်တော်မြတ်ကသုဘာတိတ္တသုတ်တန်ရဲ့ဏီလအခြေခံသဒ္ဒါယတ်ကိုဒီကဲ့သို့ဘုရားရှင်ကိုယ်တော်မြတ်ရဲ့ကိုဇာသင်္ဃာယနာဆရာတော်များကသင်္ဃာယနာကျင်းပြီးတော့မှတ်တမ်းပြုတာဧကံဓမ္မယံဘဂဝါဘာဝတိယံဝိခရတိဒေတာဝေနိအနာတပိဋကတအာရမေဧကံဓမ္မယအခါတဝါလုံးမှာ
ေကာသမယယနေ့တကာရမအောင်သူတော်ကောင်းသည်မိမိကာလယုံကြည်ချက်များစွာနှင့်လေးလေးစားစားကြည်ညိုရနေတဲ့ဘုရားရှင်ကိုယ်တော်မြတ်တဲ့တော်ထင်ရှားရှိတော်မူခြင်းအချိန်ကားလုံးပါဘေကဝဘုရားဘာမခင်ဘုရားရှင်ကိုယ်တော်မြတ်ကြီးသည်သာဝတိယသာဝတိကြည်ကြီးရဲ့အနည်းလိုက်ပြက်ပြက်အနာလာတိမိကသဒိလဝလီအနာဝိန်တိကြီးရဲ့ဇေတဝင်ကျောင်းမှာမဟာဗိဓုသံဃိကမြားပြားသွားသောယဟန်သံဃာတော်တို့နဲ့အစီတွင်သုံးပြီးတော့ဤတော်မူတဲ့အဖြစ်ကိုဒကမာကြီးရဲ့အာယုံယူပြီးတော့ပုံပြီးမြင်ရအောင်ကြည့်ကြပါအနာဝိကလေးကြီးသောလို့ပူဇော်တဲ့ဇေတဝင်ကျောင်းတော်မှာဘုရားရှင်ကိုတော်မြတ်သံဃာတော်တွေနဲ့အတူတွင်သုံးပြီးတော့ဤတဲ့အချိန်ကအဲ့ဒီဒိဋ္ဌာမဗျာရှင်ကိုယ်တော်မြတ်ကတိနာခောပဏသမီနာအဲ့ဒီလိုတရင်သုံးပြီးတော့နေတဲ့အချိန်ကပါဘုရားရှင်ကိုယ်တော်မြတ်ကယဟန်တော်တွေကိုဘိခောတိရှင်သာယဟန်တို့လို့အတံပြုပြီးတော့ခေါ်တော်မူလိုက်တယ်လို့ဆိုရင်တန်ဃာတော်ရှင်ကိုယ်မြတ်ကြီးကလည်းပဲဒီဒီစားသာပြီးနဲ့ဗဒံကြီးအရှင်ဘုရားဆိုတဲ့စကားနဲ့အတုံပြီးတော့ဟောကြတယ်စကားပြန်တော်မူတယ်ပေါ့သံဃာရောယေရုမြတ်တွေကလည်းပဲရှင်မယားတို့စကားတုံးစကားလေးပြီးလေအဲလိုပြီးပြီးပြီးတဲ့ခါကျတော့ဘုရားရှင်ကိုယ်တော်မြတ်ကစစ်သားတို့ပြင်းစစ်သားတို့အတွက်ငါဘုရားရှင်ကိုယ်တော်မြတ်တရားဓမ္မဒေသနာတဘုတ်ဟောမယ်လို့အမိတ်ရှိပြီးတော့မှတိတုပါပိတာသုတ်ချာမှုဘုရားရှင်ကိုယ်တော်မြတ်ဟောပါတယ်သူမာမိတ္တသုတ်တံကိုသံဃာတော်ရှင်သူမြတ်တွေကိုအဓိကပရဏာထားပြီးတော့သင်ကြားပေးတယ်ဟောကြားပေးတယ်။သံဃာတော်ရှင်သူမြတ်တွေအတွက်သာလျင်လားလို့ဆိုရင်မဟုတ်ပါဘူး။အာလုံအာလုံသောပုဂ္ဂိုလ်များဘုရားရှင်ကိုယ်တော်မြတ်ရဲ့သာသနာအဆုံးမလိုလားတော်မူကြတဲ့ပုဂ္ဂိုလ်များအာလုံခံပြီးတော့ပြင်သုံးသွားနိုင်ဖို့လိုက်လာခြင်းသုံးနိုင်ဖို့လည်းဖြစ်ပါတော့။ဒီလိုဒီသံဃာမှာတော့ဘုရားရှင်ကိုယ်တော်မြတ်ကသံဃာတော်တွေကိုဥတည်ပြီးတော့ဟောနေတဲ့တရားဓမ္မသေသနာတဲ့ပုံပွဲဖြစ်ပါတယ်။ခြေသားတို့၊ဘိက္ခူရဲ့ခြေသားတို့။ဤမေဟိသတုဟိအင်္ဂေဟိမမနာကတာဝါသာဥပါတိတာဟောတယ်။အင်္ဂါအချက်အလက်၄မျိုးနဲ့ပြည့်စုံ၍ညီတဲ့စကားဥပါတိတာစကားပဲ။ကောင်းစွာမြင်ပြီးသိဝိစွာနာမည်ကိုဝင်ရောက်ပြီးတော့ကြည်နူးတွေသွားလာအောင်ဖြစ်စီနိုင်တဲ့သုဘာတိတဝါသစကားဖြစ်တယ်။ကျင်ကဘယ်နှချက်နဲ့ပြည့်စုံရမှာလဲ။လေးချက်နဲ့ပြည့်စုံအောင်အဲ့ဒီကျင်ကအချက်နဲ့တွေနဲ့ပြည့်စုံအောင်ပြောဆိုနိုင်တဲ့စကားရရင်ကိုယ်တော်မြတ်ကသုဘာတိတဝါသကောင်းစွာဆိုတဲ့စကားပဲလို့ရရင်ကိုယ်တော်မြတ်ကမင်းကြီးအဲ့ဒီရဲ့အပြန်ကရှင်သာရှင်သမီးတို့ဒီသုဘာတိတဝါသစကားကိုသင်ရှင်သားတို့လူလူလန်းလန်းဖြစ်ဖြစ်ကာကာနဲ့ဗာတိဇီဝပြောဆိုရမယ်ဒီအင်္ဂါ၄ပါးနဲ့ညီဝင့်တဲ့တရားစကားစကားကိုသင်ရှင်သားတို့ပြောရမယ်နောဒဝတိတဗာတိသုဘာတိတစကားမဟုတ်တဲ့အင်မတန်ကြမ်းတမ်းရဲ့ရိုင်းဆိုင်ပြီးတော့နေတဲ့အဖြစ်များစွာပါလာတဲ့စကားတွေကိုသင်ချင်သားတို့ငါပါတော့သူပြောပါလေ။ဘုရားရှင်ကိုယ်တော်မြတ်ကအဲ့ဒီလိုမရှိပြီးတော့အဲ့ဒီလိုအချက်လက်တွေနဲ့ပြည့်စုံအောင်ပြောတယ်လို့ဆိုတဲ့စကားဟာရှင်သားတို့နောက်ရစားအပြစ်ကင်းတဲ့စကားမျိုးပါစကားလည်းအပြစ်ကင်းတဲ့စကားအပြစ်ကြီးဆုံးဆိုရင်ညာကလောဘဒေါသမောဟဆိုတဲ့စသည်နဲ့အပြစ်နာတာကိုဒီမှာကျင်းကျင်းပွားစီနိုင်တဲ့စကားပဲဖြစ်တယ်လို့ဒီလိုပြောတာဟုတ်တာမဟုတ်သူတော်ကနေမင်းတစားပေါ်ကြတယ်ပြောကြပြီလို့ဆိုရင်ကိုဒီမှာဘာဖြစ်နေမလဲဒေါသဖြစ်နေမယ်ပေါ့သူများဒီကရုံတစ်ခုကိုလူလာတဲ့စိတ်တွေနဲ့ဒီလိုတွေးပြီးတော့ပြောမယ်လို့ဆိုရင်ကိုယ်ဒီမှာဘာဖြစ်နေမလဲ။လောဘကိုဖြစ်နေမယ်ပေါ့နော်။အဲဒီလောဘဒေါသဆိုတဲ့ဇာတာတရားကြီးမိမိဒီမှာမရှိတဲ့ကျင်းရှင်းတဲ့အပြစ်ကျင်းတဲ့ဇာတာမျိုးဖြစ်တယ်လို့ဘုရားရှင်တော်များကသံဃာတွေကိုဝိတ်ပြီးတယ်။နောက်တစ်ခါဘုရားရှင်တော်များကဝိညာဉ်ပညာရှိတဲ့ပုဂ္ဂိုလ်တွေကအနာဂတ်ဝိဇ္ဇာ
ဒီလိုအင်းကအချက်နဲ့နဲ့ပြည်စုံတာပြောဆိုလိုက်တဲ့စကားဟာအနတ္တဝိသ။ဒိဋ္ဌမောင်းတော်ကောင်းကြီးအနတ္တဝိသ။ဘာဖြစ်မလဲမေး။ဝမ်းသာကြည်လူစွာနဲ့ဖြည့်ကျူးရမယ်ဘာဖြစ်တဲ့စကားဖြစ်ပါလေတဲ့။ဝမ်းသာကြည်လူစွာဖြည့်ကျူးရမယ်ဘာဖြစ်တဲ့စကားဖြစ်တယ်နော်။အဲ့လိုဆိုရင်ဘုန်းကြီးတို့ဓမ္မေကတရားရှင်ကိုယ်တော်မြတ်ဒီလောက်အဖြေခံပြီးတော့ကြောထားတဲ့စကားအရာအမတန်ကိုပဲလူလားစွာဤသက်စွာနဲ့ခံယူရမယ်တရားဓမ္မဒေနာဖြစ်တယ်လို့ဆိုတဲ့အသိဟာမိမိကိုယ်ကိုပေါ့ပါသိဆောက်လို့တဲ့ပုဂ္ဂိုလ်ရဲ့အနေနဲ့ပြောကြမလို့ပေါ့နော်အဲ့တော့အင်္ဂါဤသက်တဲ့ပြည်စုံတဲ့စကားဓမ္မဒေသနာတော်တွင်စကားတရားကြီးဟာပါဠိလုံးစကားကြီးဟာပါဠိလုံးလို့ပြီးတော့နံပါတ်1ချက်ကဘိက္ခုစစ်သားတို့ကြည့်ကြဟောဒီလောကကြီးထဲမှာဘိက္ခုကျမ်းတော်တစ်ပါးပါးဟာသုပါတိတမေဝကောင်းတဲ့အပြစ်ကင်းတဲ့အများများအများအပြားတွေကချီးမွမ်းချီးကျူးရတဲ့စကားကိုယ်သာလည်းပါမတိပြောမယ်နောသုပါတိတအပြစ်ဒီဘလဝနဲ့ဒေါသလောဘကြီးညှိနှင်းပြီးတော့အခြားကပုဂ္ဂိုလ်တွေမကြည်နပ်နိုင်တဲ့ဒေါသဖြစ်စေနိုင်တဲ့စကားတွေကိုလောဘတတိမပြောဘူးလို့ဆိုရင်အဲ့ဒီညာတော့ဟာပိတုနာဝါစာဘုံတိုက်တဲ့စကားကိုရှောင်ကျင်ပြီးတော့ပြောတဲ့ပုဂ္ဂိုလ်ပဲလို့ဘုရားရှင်ကိုယ်တော်မြတ်ကအမိန့်ရှိတယ်နော်အဲ့ဒါဒီနေရာမှာအားလုံးနားလဲအောင်ဝတိကံဒီဘယ်နှမျိုးရှိလဲအဲ့ဒီဝတိကံ၄မျိုးကိုဘုရားရှင်ကိုယ်တော်မြတ်ကအင်္ဂါအချက်လက်၄မျိုးအစ၄မျိုးလို့သတ်မှတ်တာ။အဲ့ဒီဝတိကံ၄မျိုးလွတ်မြောက်အောင်ပြောဆိုနိုင်တဲ့စကားဘုရားရှင်ကိုယ်တော်မြတ်ရဲ့အလိုတော်ကြဥပါဒိတဝါစာစကားမျိုးပဲဖြစ်ပါတယ်။အဲ့ဒါဓမ္မတိအနေနဲ့ဘုရားရှင်ကိုယ်တော်မြတ်ကဥပါဒိတစကားကိုသာလင်ပြောပါဒုပါဒိတစကားကိုသိချင်လားလို့မပြောပါနဲ့။အဲ့ဒီလိုအမိန့်ရှိလိုက်တဲ့အတွက်ကြောင့်ဘုန်းကြီးတို့တို့ဒီဘာကိုကြောင်ကျင်ဝင်ရမှာလုံးလို့ဆိုတဲ့ခါကြတာပရိသတ်ပေါင်းသူတော်ကောင်းပြီးသုနာဝါစာဆိုတဲ့စကားတစ်ခုကိုဘုန်းကြီးတို့ကြောင်ကျင်ပြီးသားဖြစ်သွားတယ်။ဘာစကားလို့သူပါသုနာစကားနော်ဘာစကားလို့အဲဘာစကားလို့ဒီပြီးသုနာဝါစာစကားကိုကြောင်ကျင်ပြီးသားဖြစ်သွားတယ်ပိတုနာဆိုတဲ့စကားကတုံးတဲ့သူဖြစ်ဖြစ်ပြီးတော့နေတာတွေကဖြစ်ပြီးပြဲသွားအောင်မုန်းပြီးတဲ့စိတ်တွေပေါ်ပေါက်ပြီးတော့လာအောင်ရှင်နေမှုတွေဝါဟပြီးတော့သွားအောင်ပြောတဲ့စကားပိတုနာဝါစာပဲဟုတ်လားပိတုနာဝါစာဆိုတဲ့စကားသုံးပါတိဆိုတဲ့စကားလုံးလေးကတိရဆိုတဲ့ပုဗ္ဗတ်လာတဲ့စကားလုံးအတူကောက်ပြီးသားကရှင်းချင်းချင်းချင်းလို့ဖိတ်ပြန်ကြတယ်သူဆိုတဲ့စကားကလည်းကတုံ့ညဆိုတဲ့စကားကနေယူထားတဲ့စကားတစ်လုံး။ဒါကြောင့်စိတ်လုံးသွားတယ်အပုတ်ပြက်